အခွေးတိုင်းကံကောမြို့နယ်နောက်ကံကောမုံလေတော်ရကျောင်းပဒနာနိုင်ကဆရာတော်ကျေးဇူးတော်ရှင်အက္ကမဟာကမ္မဌာနစရိယမုံလေဆရာတော်ဘုရားကြီးအကိုးစင်မှန်ကိုမုံလေတော်ရဓမ္မရည်တာဓမ္မယုံကြည်ပေါ်တွင်14ရက်4လ2008ခုနှစ်နေ့နနေ့ချင်းဟောကြားဆုံးမတော်မူအပ်သောအနဘာယမြေရဓမ္မအကြောင်းဥပမာပြခန္ဓာဉာဏ်ရောက်တိတိဖြုတ်ပြိဿသမုပ္ပတ်တရားတော်အနန္တအနန္တ၅ပါးကိုအာယုံပြုညီညာဖြတ်ဖြတ်ကြတော့ကြနာတရားယရဏတန်ခါယရဏမိပါရှင်အသမားတော့အာယိုတင်ရန်တို့လည်းစုံမွေးရှိခိုးပူဇော်ဘူမြော်မန်လျော့တော်ကြတော့ဘူဇဝန္တပနာစေရဏတဏ္ဍပညာဝရိယတို့ကြောင့်ဤတို့အလိုရှိတောင်းတာအသောမအိုမတိမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခခတ်သိချုံခြင်းအပြတ်တော်နိဗ္ဗာန်တော်၎င်းကထောင်ငါရခိတောင်းရဲ့ချုပ်ရခြင်းကသင်္ဃပြန်သောနိဗ္ဗာန်တော်၎င်းမိမိတို့ယခုအာထုဆက်ဖြစ်သောဥပဒနာဉာဏ်သည်လင်းမြန်စွာမြင့်ညာတို့ကျေစုပြုနိဗ္ဗာန်တော်မြဲမှောက်ပြုလည်းနိုင်ရသည်ဖြစ်စေyou
这个讲千样啊把我破别吧。为啥等卡拉等到五八人不忘我年龄不会再多么了你在问你干嘛我搬家你的钞票吗你在问你干嘛我切呀你你别切呀这对吗呢对啊叫切呀啊巴什呢巴巴扩大呢วิสัทติงคาระตะนะอุปาทานบวะติสสาพระบาติสสานะวิสัทติงคาระครับอกွက်เนเนเปกွက်มาวิสัทติงคาระครับติสสุปังอาจารย์อเชีย5บาพอญะมาวิสัทติงคาระบวะวิสัทติงคาระครับตะนะอุปาทานบวะวิสัทติงคาระวะเนเนเปกွက်แท้ด้วยมะล่ะนี่นี่ตะวันนี้กามวะกูป้ายชาพี่แล้วทอดไปอ่ะนี่นี่ตะวันนี้กามวะกูอเชียอย่างนี้เนี่ยเบเชียได้ด้วยมาแล้วเสุบะอาจารย์อเชียอย่าง5บาสนะบาบาขอแล้วတဏှာဥပါဒံဘောဥစ္စာသင်္ခါရတစ္ဆာဖို့တော့ဗာတစ္ဆာနဲ့ဘုရားအကွက်နေနဲ့ပဲကွက်မှာသုံးကွက်ကသမုဒိယတစ္ဆာတဲ့ကွက်ကသမုဒိယတစ္ဆာအခေါ်မတူဘူးလားအခေါ်တူညာတဲ့အတိတ်နဲ့ပိစုတ်ပံမချာနာဘူးနော်အတိတ်ဆိုတော့လွန်ခဲ့ပြီအသုံးချလို့ရရပါမယ်အတိတ်ကသမုဒိယတစ္ဆာဘလူဥစည်းတဲ့ဣသုပ္ပဒုတိယသစ္စာဘလူဥစီတဲ့ပိုင်းခြားသိဖို့မလိုဘူးလားဣသုပ္ပအကျိုးအခြေရာ5ပါးပေါ်ပြပါဝိညာဏတဏ္ဍဖတ်တာဝေဒနာဝက်အနေနဲ့ဘဝထဲသွင်းပါလားဝိပါကဝက်ဆိုတာပါပါခေါ်တာလေဝိညာဏတဏ္ဍဖတ်တာဝေဒနာအခြေရာအနေနဲ့ဘယ်အခြေရာတဲသွင်းမလဲဣသုပ္ပအကျိုးအခြေရာ5ပါးဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ5ပါးမရခန္ဓာ5ပါးတစ္ဆာဖွဲ့တော့ဗာတစ္ဆာအကွက်နေနဲ့ပဲကွက်မှာအနာကအကျိုးချင်းရ5ပါးပေါ်ပြပါဝိညာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘဝထဲသွင်းမှာလေဝိပါကဝက်ဆိုတာဘာဘာခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာအခြေရာအနေနဲ့ဖယ်ချင်းရတဲ့သွင်းမလားအနာကအကျိုးချင်းရ5ပါးဆိုတာဘာဘာခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ5ပါးမြတ်ခန္ဓာ5ပါးတစ္ဆာဖွဲ့တော့ဗတ္တိဆိုင်အကွက်နေနဲ့ပဲကွက်မှာပရိစ္ဆသမုပ္ပါဒ်အကြီးအကွက်ဖန်တဲ့ကွက်ရှိအကွက်လင်းဖန်တဲ့ပါငါလေးလီဤရှိသွဲကိုเอตุอะกาเอตุอะกาโลกาติสาโลกาติสาเมตุอะกา
到这旮旯我破壁吗？为啥等旮旯我呢呢？他为啥对嘛呢？这一道呢干嘛我我搬家你的钞票吗？这一道呢干嘛我我旮旯呢呢？别旮旯这对嘛呢？暖里比多地干了是的爸爸可能呢我一上天看了说你呢偏说这对吗呢这样的说是的爸爸可能呢我一上天看了这下坡的把这下呢啊贵呢呢别贵吗呢有苦其实比手办干了旁边吗你哭切切我跑遍吗为年那大那怕大为了那我你你不会这对吗为八个我是了八八个人嘞为年那大那怕大为了那嘎啦你你别嘎啦这对吗你哭其实别说搬就干了是吧爸爸活了嘞为年那大那怕大为了那啊说你那片乱这对吗呢一说搬就的乱是吧爸爸活了嘞为年那大那怕大为了那看那破的看那阿爸面看那阿爸的小破的把这山啊贵奶奶陪贵嘛别说办干了谁比破表吗人家五八人干嘛不忘我奶奶陪我这对吗你也当我的干嘛我搬下去了钞票吗地里在问你干嘛我不干了你你别干了这对吗呢别说把江干了是吧爸爸过来呢现在五百人干嘛不忘说你你别说这对吗呢别说把江的话是吧爸爸过来呢那那五百人干嘛我这小破的把这小呢啊贵奶奶不贵吗那去了的那个干了破家吗那地咱们的那我奶奶不会这对吗为八个我是了八八个了嘞亚利亚马拉那嘎拉你呢别嘎拉这对吗呢那我们现在的那个嘎拉是吧爸爸活着呢亚利亚马拉那说你呢别说这对吗呢那个就是说是吧爸爸活着呢亚利亚马拉那看他破了看他阿爸面看那阿爸这下不是把这下呢都看这下是的陪着包括哪里
ခန္ဓာ၅ပါးဖြစ်ပြမရဘူးဖြစ်ပြဗတ္တစ္စံလဲဘုရားပါဘုရားအပွဲ့နေနဲ့ပဲကွက်မှာနေကွက်ကဒုက္ခသစ္စာနှဲကွက်ကဒုက္ခသစ္စာအခေါ်မတူဘူးလားမှန်ပါတယ်ခင်ဗျာအခေါ်တူညာတဲ့ပစ္စုပန်နဲ့အနာဂတ်မခြားနာဘူးလားမှန်ပါတယ်ခင်ဗျာအနာဂတ်ရောက်ပြီလားမရောက်ပါဘူးခင်ဗျာမရောက်တဲ့အတုံးချလို့ရရပါမလားမရောက်ပါဘူးခင်ဗျာအခုရောက်ဆဲပဲကွက်မှာလဲပရိသတ်သမုတ်ပန်အပြည့်အကွက်ဖန်နဲ့ကွက်ရှိအကွက်လင်ဖန်နပါပါပါဗျာငါလေးလီဤရှိသွဲကိုသမ္မာဝဝိပါကဝတိလေသာဝဘယ်နှပါလဲသုဘာဝပါဗျာသမ္မာဝဘယ်နှပါလဲသုဘာဝပါဗျာဝိပါကဝဘယ်နှပါလဲသုဘာဝပါဗျာတိလေသာဝ၃ပါးကိုဖော်ပြမှာဝိပါကဝသမ္မာဝပါဗျာသစ္စာ၄ပါးကိုမသိတာဝိပါကဝပါဗျာခန္ဓာ၅ပါးကိုမသိတာဝိပါကဝအာရဏ၁၂ပါးကိုမသိတာဝိပါဒပါဗျာဓာတ်၁၈ပါးကိုမသိတာဝိပါဒပါဗျာပရိသတ်သုတ်ပတ်တရားတော်ကိုမသိတာဝိပါဒပါဗျာတိတိတိထက်တဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်လားဟုတ်ပါရဲ့ဗျာတိဝိဇ္ဇာပေါ့မှန်ပါဗျာဤခန္ဓာအာရဏဓာတ်သစ္စာတရားပေါ်မှာလူနဲ့ဇမတက်တော်လို့နှလုံးသွင်းမှားတာကောနှလုံးသွင်းမှားတာအဝိဇ္ဇာနော်မှန်ပါဗျာဤခန္ဓာအာရဏတက်သစ္စာတရားကြီးကဖြည်းပြီးတော့မပြည့်လားမှန်ပါဗျာဟာသစ္စာလဲဒုက္ခသစ္စာတရားကြီးမထင်ရှားဘူးလားမှန်ပါဗျာဤဒုက္ခသစ္စာတရားပေါ်မှာလူချမ်းသာ၊နတ်ချမ်းသာ၊ဗြဟ္မာချမ်းသာလို့နှလုံးသွင်းမှားတာကောမှန်ပါဗျာနှလုံးသွင်းမှားတော့လူချင်းသာဘယ်လိုလဲမရရင်မနေဘူးလို့စွဲလန်းတာဘုရားပါဗျာအဝိဇ္ဇာတဏှာဥပါဒံဤသုံးခုဘဝတည်းတွဲမှာလဲဘုရားပါဗျာသစ္စာဖော်တော့ဘာသစ္စာလဲဘုရားပါဗျာကံမဝဲနှစ်ပတ်ကိုဖော်ပြမှာဘုရားပါဗျာသက္ကပြောတော့ဘယ်သင်္ခါရတက်မလဲဘုရားပါဗျာရှင်းနေလေနဲ့ပြောတော့ဘယ်သင်္ခါရစိတ်ကကြံနေတော့ဘယ်သင်္ခါရစိတ်ပါပါပါဗျာပါဇက်ကပြောတော့ဘယ်ကံလဲဘယ်ကံပါဗျာရှင်းနေလေးနဲ့ပြုတော့ဘယ်ကံလဲပါရပါဗျာစိတ်ကကြံစီတော့ဘယ်ကံလဲပါရပါဗျာကာယကံဝစီကံမနောကံဤ၃ပါးဘဝထဲတွဲမှာလဲပါရပါဗျာဤလေသဝနဲ့ကံမဝကိုသစ္စာဖွဲ့တော့ဘာသစ္စာလဲဘုရားသစ္စာပါဗျာအကွက်နေနဲ့ပဲကွက်မှာဝိပါကဝ၈ပါးကိုဖော်ပြပါဝိပါကဝ၈ပါးကို
ဝတ်အနေနဲ့ဘဝတဲ့အတွက်မှာလေသစ္စာဖော်တော့ဗာသစ္စာနဲ့အကွက်နေနဲ့ဘကွက်မှာလေပြိစ္ဆာသမုပ္ပန်အားဖြင့်အကွက်ဖန်တဲ့ကွက်ရှိတဲ့အကွက်လင်ဖန်တဲ့ပါငါလေးလီဤရှိသွဲကိုမူလနှစ်ဖြာတစ်ခေါက်မူလနှစ်ဖြာသစ္စာနှစ်ခုဧကုသဗ္ဗေသစ္စာတစ်ခေါက်ဧကုဉာဏ်ဤပုံမှားတစ်သက်နေရာမူလဘုဘဝနှင့်သာသာသုံးပြခြင်းအနေဆက်ဤစေပွဲကိုအလေဓမ္မဤစေအာတိသာသာနမောတတဗုဒ္ဓဝါတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောရဟတောသမ္မာသမ္ဗုဒ္ဓတ္တဝိညာဉ်မြေသူသစ္စာအာဖြင့်တမ္မတရတမ္မာဒိဋ္ဌိအာဟုသူကံကုသူကံတရားနှစ်ပါးကိုယုံကြည်ရမယ်လို့မဟောလားပါဏာတိပါဒသသုရမေရိယအစုံပါဏာတိပါဒသမိစ္ဆာတိတဲ့ဆုံးကိုကျူးလွန်ရင်ကုသွန်လားအကုသွန်ပါဘုရားအကုသွန်ကအကြောင်းကြောင့်အကျိုးတရားကတည်တည်အချားမဲ့၌ငရဲတိရစ္ဆာန်ပြိတ္တာအတုရကေလို့မဟုတ်ဘူးလားပါဘုရားရှင်းတာတဲ့တရားလားရှင်းနေတယ်ရှင်းတာအကုသွန်ကံကြောင့်ဖြစ်တာနော်ပါဘုရားယုံကြည်ဖို့မကောင်းလားမာနာတိပါတာသသူရမေရိယအစုံပါဏာတိပါတာသမိစ္ဆာတိတဲ့အစုံကိုရှောင်ကျင်းရင်အာဟုသွန်လားကုသွန်ကုသွန်ပါဗျာကုသကံအကြောင်းကြောင့်အကျိုးတရားကလူပြေနဲ့ပြီး၆ထပ်လည်းမောလားဟုတ်ပါဘူးဆင်းရဲတဲ့တရားလားချမ်းသာတဲ့တရားလားဟုတ်ပါဘူးဗျာအကုသကံရောက်ဖြစ်တာနော်ဟုတ်ပါဘူးညုံကြည့်ဖို့မကောင်းလားဟုတ်ပါဘူးအကုသကံကုသကံတရားနာပါကိုယုံကြည်ရင်ဘေးတွေမေးဦးမလားမမေးပါဘူးနဲ့ကြောမေးဦးမလားမေးပါဘူးဝိဇ္ဇာတွေမေးဦးမလားမေးပါဘူးဗျာဒီတွေမေးတယ်နဲ့ကြောမေးတယ်ဝိဇ္ဇာမေးတယ်ဆိုတာကံကိုမယုံလို့ပေါ့နော်မှန်ပါဘူးကံကိုယုံ30ယုံကထွက်ပေါ်လွယ်ပါ့မလဲမလွယ်ဘူးကွယ်မှန်ပါဘူးစဉ်းစားကြနော်မှန်ပါဘူးဘုန်းဆရာတော်ဗျာတစ်ခွင်ကဟောတဲ့ကိစ္စလူတသိပ်ဒီလိုတယောက်ပြန်မဖြစ်ဘူးလို့ဟောတာကြားဘူးရတယ်မှန်ပါဘူးမြတ်စွာဘုရားရှင်ရှိခြင်းကညီတော်အနန္ဒာကလျှောက်ထားတယ်နော်။မှန်ပါပါ။နောင်တော်ဘုရားလူနဲ့ကမှတတ်ဓမ္မရှိတဲ့ကုသိုလ်တရားနဲ့အာဟုသူတရားပေးကမြားတယ်လေဘုရားတော်မလျှောက်ဘူးလား။မှန်ပါပါဘုရား။ညီတော်အနန္ဒာလူအရိယာနဲ့အရိယာပြမအရိယာကိုခြံထားလူအန္တနဲ့အန္တပြမအန္တမှာရှိတဲ့ကုသိုလ်တရားငါဘုရားလက်သေးပေါ်တင်းတဲ့မြူမှုပမာဏနော်။မှန်ပါမြေဆွေပြားလေးတော့တဲ့မြို့မပန်းရွေးတရွေးကြီးတော့ရွေးတရွေးသားတော့ဖြစ်မှာပေါ့။မှန်ပါဗျာ။တကယ်နေတယ်နော်။မှန်ပါ။အာဟုသူတရားကပ္ပပထွေမြည်အမြားလို့မဟုတ်လား။မှန်ပါဗျာ။အာဟုသူကကပ္ပပထွေမြည်နော်။မှန်ပါ။ကုသိုလ်ကမြေဆွေလေးတော့တင်းတဲ့မြို့မပမာဏတရွေးသားပေါ့။မှန်ပါဗျာ။နှင်းရှင်လို့ရရင်လား။မရပါဘူး။လူဖြစ်ဖို့လွယ်ပါ့မလား။မလွယ်ပါဘူး။အပေကြောက်သွားတယ်ဆိုတော့တိရစ္ဆာန်ဖြစ်တော့နေရစားဘွားရင်နော်။နေသားဆိုတာအဟုတုတရားကြီးပေါ့မှန်ပါကုသိုလ်စိတ်ဝင်လို့လွယ်ပါ့မလားလွယ်ပါဘူးတော့တိရှိတတ္တဝါနော်ဂမိနိကသရှင်ဟောင်းကြီးတွေတတ်ဆိုပါဏာတိပါတကံမထက်ဘူးလားထက်ရင်အပေကလွယ်ပါ့မလားမလွယ်ပါဘူးဗျာအပေကိုကြည့်ငရေကိုအားရအောင်ခံငရေတိရှိလူဖြစ်ရတယ်ဒါလူဖြစ်တဲ့ဘဝမှာမွေးမွေးချင်းသေးတဲ့ကလေးတွေမရှိဘူးလားရှိပါဘူးဗျာလာသားနဲ့သေးတာမရှိလားကျောင်းသားအရွယ်နဲ့တည်တာမရှိဘူးလားတတိသားပဲဖြစ်ဖြစ်တတိသီးပဲဖြစ်ဖြစ်ငယ်ငယ်ရွေးနဲ့တည်တော့တတိရဲ့စီးစီကိုခံစားရရဲ့နော်မှန်ပါပါဗျာဦးဘုံဂျုံနဲ့ပြောလို့ဒီတော့တာနော်မှန်ပါပါဗျာလူဖြစ်ကြိုးရှုံးတာပေါ့မှန်ပါအသစ်ကိုယ်လေးလို့မပြောလားမှန်ပါဗျာအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်လားမှန်ပါဗျာအသစ်ကိုယ်ရဲ့အကြောင်းရှာတဲ့သိရှိတတ်တော်တွေတတ်တင်တာပေါ့
ယောဂအမျိုးမျိုးရှိတာလည်းပဲအသိရှိတတ်တယ်နှင်းဆက်ခဲ့တာပဲနော်ယုံကြည်ဖို့မကောင်းလားမှန်ပါဗျာနေလာရနော်အရှိန်ကဖိုးကြီးဖွားကြီးအသက်90ကျော်80စားနေတယ်သွားနေတယ်လုပ်နေတယ်မပြောကြဘူးနော်ပြောပါဗျာတီလက်ကုသိုလ်ကောင်းတာကိုလို့အဖြစ်မပေးလားပေးပါဗျာစင်တာကွယ်နော်မှန်ပါတဲ့တိတလုံးပန်းတို့ဟင်းတညောင်းကစားရှင်ဝင်ကြောက်တန်းပရမယာတိပိုင်ရှင်အခွင့်မကြီးဖဲနဲ့ယူရင်အာရဏကံမဖြစ်ဘူးလားမှန်ပါဗျာအာရဏကံထက်တည်ပြည့်ချားနဲ့အပေရက်ပါမှန်ပါဗျာအပေကိုကြည့်ရငရဲကိုအယောင်ခံရဲတည်းစီလူဖြစ်ရလူဖြစ်တဲ့ဘဝမှာအငဲ့ပြည့်တဲ့နာနဲ့ရင်ရှင်ရတယ်နော်မှန်ပါဗျာဘလို့ပဲလို့လို့စောက်ရနေပြည့်ရလားမှန်ပါဗျာအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်တော့အကျောင်းရှာကြည့်တော့အတိတ်ဘဝကသူများစားမယ်အစားစားခိုးခဲ့တာသူများဝယ်မယ်အထည်စားခိုးခဲ့တာနော်မှန်ပါဗျာအကျောင်းကြည့်တော့အကျိုးတရားတွေပေါ်တာပေါ့မှန်ပါဗျာအလိုလိုဖြစ်တာလားအကျောင်းကြောင့်အကျိုးတရားပေါ့မှန်ပါဗျာအဲ့လိုရှိသိဖို့မကောင်းလားမှန်ပါဗျာလေ့လာရောက်ခွင့်နော်မှန်ပါကျောက်ဆရာကောင်းနေကြလားမှန်ပါဗျာအကျောင်းကြည့်တော့အကျိုးတရားတွေပေါ်တာနော်မှန်ပါလင်းရှိမရမရရှိလင်းကျူးကျော်စွာရှိကာဘီတုမိစ္ဆာစာရကံမထဲ့လားတိုင်းပါဗျာထဲ့တည်ပြည့်ချမ်းတဲ့အပေကလွတ်ပါမှန်ပါဗျာအပေကိုကြာငရဲကိုအာရုံခံငရဲတည်းစီလူကြည့်ရလူဖြစ်တဲ့ဘဝမှာလူချင်းတူရဲ့လားမှန်ပါဗျာအိတ်ထိနေပုံးနေနော်မှန်ပါဗျာလူဖြစ်ကျိုးဆုံးတာပေါ့မှန်ပါဗျာစားဝဲနေတဲ့ပတ်တဲ့ကုသောက်ကအမျိုးမျိုးမသုံးကြဘူးတော့ပါဗျာသုံးရင်ဟုတ်တဝါရကံမထင်လားဆိုင်ပါဘူးထဲ့ပြည့်ပြည့်ချမ်းတဲ့အပေရလက်မှာမှန်တော့ပါဘူးအပေကိုကြာငရဲကိုအာရုံကံငရဲတည်းစီလူဖြစ်ရတာလူဖြစ်တဲ့ဘဝစားဝတ်နေနဲ့ပတ်တဲ့ငွေကြေးကိစ္စဆန်စပါးကိစ္စချီးလို့ငှားလို့လွယ်ကူစွာရရင်မရပါဘူးဘလူကအယုံကြည်မရှိဘူးနော်မှန်ပါဘူးစားဝတ်နေပြေလားဟဲ့ပြေပါဘူးအလိုလိုဖြစ်တယ်လားအကြောင်းကြောင့်အကျိုးတရားပေါ့မှန်ပါဘူးမင်းမင်းကစတော့စာအရေးတေးတေးကိုတောက်စားပြန်သူရမေရိယကံမထိုက်လားသူရမေရိယကံထက်တေးပြက်ချမ်းတဲ့အပေရလွတ်မှာမှန်တော့ပါဗျာအပေကိုကြငရေကိုအာရုံခံငရေတေးစီလူကြီးရတာလူဖြစ်တဲ့ဘဝမှာယူတဲ့ပုံကိုမြင်ဖူးရဲ့လားမြင်ဖူးပါဗျာလူဖြစ်တော်လူယူခွေဖြစ်တော်ဝတ်ဖြစ်တော်ဝေယူပေါ့မှန်ပါအလိုလိုဖြစ်တန်လားအကြောင်းကြောင့်ကြိုးတရားပေါ့လားမှန်ပါဗျာအဲ့ဒါယုံကြည်ဖို့လိုတယ်နော်မှန်ပါယုံကြည်အကုသို့ရှောင်းမှာပေါ့မှန်ပါကုသို့ကိုဆောင်ရမယ်ကြာမှန်ပါအဲ့လိုရှိသေးဖို့မကောင်းလားမှန်ပါမတိချင်းတော့သူတုံငါကမကြရတယ်နော်မှန်ပါပြီးတဲ့အချိန်ရှောင်းရတယ်ပြီးတဲ့အချိန်ပေးရတာပေါ့မှန်ပါအဲ့လိုလေ့လာဖို့လိုတယ်မှန်ပါကုသို့စတဲ့တရားကချမ်းသာတဲ့မျိုးအကုသို့ကရှင်းတဲ့မျိုးနော်မှန်ပါကုသို့လို့ဝင်ချမ်းသာတာပေါ့မှန်ပါအကုသို့လို့ဝင်ရှင်းတယ်မှန်ပါတတော်ကအသီးသီးကြီးကဘလူဖြစ်ပြီးမိကြီးချမ်းသာခြင်းနဲ့လူခဲ့နော်ပါပါဗျာနဲ့တွေကလည်းသူတို့ဌာနအတီးတီးတွေသာလူတွေပတ်ပြီးတော့သူတို့နဲ့တွေတာဝန်ကုင္းရမယ်စောင်းဆောင်မယ်ကဲရမယ်ကြားလားပါပါနဲ့တွေသူတို့မတာဝန်သူတို့ဒီကွယ်နော်ပါပါရှင်းအောင်မမှမပါမလည်းလေးလွှမ်းတော့မမနှိမ်နဲ့ဒီကကြားလားပါပါဗျာမကြည့်တော့မမနှိမ်ဘူးပါပါအခုသူကလေးတာဟုတ်ကွယ်ပါပါဗျာမနှိမ်ဘူးကြားလားပါပါအဲအခုသူမရှိတဲ့နဲ့တွေမတာနော်ပါပါစစ်စစ်ပုံမကောင်းလားပါပါအဲ့တော့လည်းလေ့လာကြကြည့်ကြည့်မြင်သဘောပေါက်ပုံလိုတယ်နော်မှန်ပါဗျာအကျင်နေများရင်တွေ့တာကုသိုလ်လားအကုသိုလ်အကုသိုလ်ပါဗျာသာမီသာဘာရင်တွေ့တာကုသိုလ်လားအကုသိုလ်အကုသိုလ်ပါဗျာပတ်ဝန်းကျင်နဲ့ရင်တွေ့တာကုသိုလ်လားအကုသိုလ်အကုသိုလ်ပါဗျာစိတ်ဆိုးတာကုသိုလ်လားအကုသိုလ်အကုသိုလ်ပါဗျာကိုယ်ချမ်းသာခြင်းနဲ့နော်မှန်ပါစိတ်ဆိုးတဲ့အလုပ်လုပ်တာကိုကွင်မှန်ပါရှင်းတဲ့အလုပ်တွေစိတ်ဆိုးတာအကုသိုလ်ရင်တွေ့တာအကုသိုလ်နော်မှန်ပါဟာရန်မတွေ့တာကုသိုလ်စိတ်မဆိုးတာကုသိုလ်ပေါ့ကုသိုလ်ကချမ်းသာတယ်ကုသိုလ်ကချမ်းသာတယ်လို့မဟုတ်ဘူးလားပါပါဗျာအကုသိုလ်ကရှင်းနေနော်မသိခင်တော့ပြုလုပ်ကြတာပေါ့ပြီးတဲ့တည်းနဲ့ရှောင်ရှင်းရတယ်ရှင်ရင်းရတယ်ပေးရတယ်ပါပါဗျာအဲ့လိုလေ့လာဖို့မကောင်းဘူးပါပါဗျာလေ့လာကြမကြာသူကြာဘူးထက်မှန်ညောင်ပြီးတော့ရှင်းကြတယ်ညောင်စုတော့ရရတယ်ညောင်စုတော့ဆိုညောင်မကြီးတော့ရရတယ်ဆိုကြားဘူးတယ်မဟုတ်လားရှင်းသားနော်ပါပါဇနိတတတိကြီးအင်နောက်ဖိတန်းမနေအနမယမြေသမားပေါ့ပါပါရာတိဥလူကဆောင်းရာတိပဲနော်ပါပါသူ့စားဝတ်နေတဲ့ပတ်ကမြေပြီးတော့ရောင်းစားတယ်ပါပါ
ငါးပါးသီလမကြောင်မကြမကျိုးမပေါ့ထိမ့်ပိနေနော်မှန်ပါဗျာသီလနေပြည့်စုံတာပေါ့မှန်ပါဗျာတနေ့တနေ့ဆောင်းရပြမီးလုံတော့မီးလုံတာအလိုလိုဆုံးကထိမ့်ကုန်တယ်နော်မှန်ပါဗျာမီးအလုံးမီးလုံတဲ့ကိစ္စနဲ့အစဉ်ပြေအောင်ထမင်းချက်မယ်ထမင်းချက်တာပေါ့မှန်ပါဗျာမီးလုံထမင်းချက်တော့ကထမင်းတစ်လုံးချက်တယ်ငပီးလေးကိုစလုံးဖို့ကပ်ပြီးတော့ကျင်တာပေါ့မှန်ပါဗျာကျင့်တဲ့ကမီးမီးကတော့ကိုဆက်ပြီးတော့မြေသွားတယ်ကြားမှန်ပါဗျာပြန်မြေကိုပြန်လာတဲ့ကိုးနာရီအချိန်ပေါ့မှန်ပါမြို့တကားဝဝင်ခါနီးတစ်ဖောင်လောက်အကွာမှာပြည့်စကဗုဒ္ဓအရှင်မြတ်ကိုသွားတွေ့တယ်မှန်ပါအရှင်ဗျာအရှင်ဗျာတစ်မျိုးလုံးကြည့်ရှင်လုံးကြည့်ပြည်ကြီးတော်တော့ရှင်းတဲ့ပုဂ္ဂိုလ်တယောက်ပါမရှိဘူးဟုတ်မှန်ပါတယ်နေ့တော့တပည့်တော်ကိုချီးမြှောက်တော့မှာဗျာလို့မျှောက်ဘူးလားခါရှိစိန်နေသူ့နောက်ကိုလိုက်သွားတယ်နော်မှန်ပါမြို့တကားဘောင်နှစ်ပြတော့အလွန်မှာတတိကြီးတကားဘောင်သွားတွေ့တာပေါ့မှန်ပါလမ်းဖက်ကရဲ့နေတယ်နော်မှန်ပါအဲ့တော့မြို့တမဝင်းပြီးတော့မြေစေတို့ချမျက်နှာတက်အင်းကြီးပစိုးတွေလဲစောတော့ချစ်ပြုတ်ခဲ့တဲ့ဆွမ်းကမနစ်စာဆောင်းရကြအေးနေတာပေါ့ကွာမှန်ပါစလုံးဘုတ်ကထားတယ်ငါပြီးနေအဲ့ဒီအနာဘာရောက်ပြုလိုက်လောင်းလိုက်တယ်နော်မှန်ပါအရှိပြတဲ့နဲ့ဆွဲလို့ရတဲ့ကုတုကံစေနာကြောင့်တဲ့နေ့ကရှမရှိမလမဝဆိုတာဒီလိုတော့မကြားပြစေနေဗျာလို့မပြောဘူးလားကြားပါဗျာအတင်တောင်းတဲ့စုတန်ပြည့်စေတဲ့နော်မှန်ပါအဲ့မှာထိချက်ဆောင်နဲ့ပြတ်သာဓုခေါ်တယ်မှန်ပါသုံးကြိမ်မှန်ပါသာဓုကိုတန်ကြတော့တတိယဟဲ့အခုသာဓုခေါ်တာဘယ်လိုလဲလို့မမေ့ရဘူးလားမေ့ပါဗျာငါထိချက်ဆောင်နဲ့တနည်းပေါ့မလူလူတာလူခေါ်တာလဲလို့မင်းမရဘူးလားမရပါဘူးအန္တမာယမြေသမားရဆွမ်းလူငါတာလူခေါ်တယ်မှန်ပါငါရှေ့ပြုခေါ်တာအပါ3000 4000ရဲခေါ်တာလဲ3000 4000ကထင်းလဲနှစ်စင်းနှစ်စင်းနဲ့ဖျားတက်ခေါ်တာ450စုကျောင်းလဲ450လုံးမကောက်ရေရင်းကအမျိုးလှူခဲ့တယ်နော်မှန်ပါတခါဗတ်မခေါ်ပါလားတကြားမှန်ပါတတိယလူငါတာလူမခေါ်နိုင်ဘူးလေမှန်ပါဖြစ်လို့လဲလို့မမေ့ရဘူးမေ့ရပါဗျာတတိယဆံလက်ကနှုတ်စဉ်နှလုံးရောပါတယ်တလုံးရောပါတယ်ပါပါတပိတ်သာ3ရက်သားရောနှစ်ရက်သားရောပါတယ်ပါပါမိုးခေါင်းရှာတဲ့ခါဆံစပါလောင်မှုတော့မရောဘူးပါပါရေးတစားတော့တက်ခါမှရောင်းတယ်တဲ့ကြားပါပါဗျာတတိယလူငါသာလူမခေါ်နိုင်ဘူးတဲ့ပါပါဗျာစဉ်းစားဖို့မကောင်းဘူးပါပါဗျာတတိယအလှပေးတဲ့ခါပြိပြတဲ့တောင်းချီပေးပြီးတော့ပြေးတာပါပါကုန်းတော်မစားတယ်လို့ရေတော်ရေတော်ကကုန်းတော်ကုန်းတော်လည်းမစားရေတော်ကတော့ဟော့အာလူးတို့ခရင်တီတို့ဗုဒ္ဓဆန်တီတွေအဲ့ဒါတွေချက်ပြေတော့တာပေါ့ပါပါစဉ်းစားနော်ပထမဆုံးမြင်ရဆိုတော့ပြိပက်တည်းရေစိတ်တွေရွှေမြူအောင်ဗလာတိအမတန်ကောင်းတဲ့ဗလာတိသိဆိုင်ငှားတာဒုတိယကျတော့အငင်းသုံးရအလူစိတ်ချတယ်မှာရက်ကြားလားကြွေးတာကအကြနာနော်ပြိပြတဲ့တောင်းချီပြီးတော့ပြစ်ထားတာပေါ့ကြီးကြေကြေပေါ့နော်ပါပါအန္တဘာကဆွမ်းတဲ့နဲ့လေးကြွယ်ကြားပါစီစီပုံမကောင်းပါပါဗျာအဲ့ဒီခါကျတော့ဂရာရုခါကျအန္တဘာဟေ့အန္တဘာမင်းအလူငါဝရောင်းအသက်များတထောင်ပြေးမယ်တဲ့နော်ပါပါမရောက်နိုင်ဘူးတဲ့ကျုပ်ငွေးတယ်ကြားလားပါပါမရောက်နိုင်လို့ရှိလိုက်ပါအမျှပေးပါတဲ့နော်ပါပါတတိယကအမြတ်ပေးရင်ငါတွေရုပ်ကုန်မလားမသိဘူးပေါ့မှန်ပါဗျာငါလူတဲ့အရှင်တထင်ကိုမေးအောင်မယ်မှန်ပါဗျာကျန်မှန်ပါသူတဲ့အရှင်ပြစ္ဆကဗုဒ္ဓအရှင်နဲ့တော့ရဆောက်နေတာကိုမှန်ပါတော့သွားပြီးတော့မှတို့တို့ဘာကြည့်တော့အလူတတိယအတရားတော်တပြည့်တော့မရောက်နိုင်ဘူးပေါ့မှန်ပါမရောက်နဲ့အမြတ်ပေးပြီးတော့တောင်းတာသာအမြတ်ပေးရင်တပြည့်တော့အလူရော့မလားမရော့ဘူးလားလို့မလျှော့ဘူးလားကျန်ပါဗျာမရော့ဘူးတဲ့ပေးတာပေးလိုက်တယ်နော်မှန်ပါအရှင်ဘုရားကမယော့ဘူးလို့ပြောတာတပည့်တော်နားမလည်ဘူးလေ။မယော့တာမယော့တာတပည့်တော်နားမလည်လေ။မယော့တာသိချင်းနေတဲ့။မယော့ပုံလေးဥမာဆောင်ပြီးတော့မှရှင်းပေးသမ်းပါဦးလေကြား။မှန်ပါဗျာ။ဘုန်းကြီးကဆိုတော့မယော့ဘူးလို့ပြောရင်ပေးတော်မှာကွာ။မှန်ပါဗျာ။အတိတ်ပြောတော့ဘာလို့သိတော်မှာမဟုတ်ဘူး။ကြားလား။အတိတ်ပဲကြည့်တရားပြတိုးတိပလွယ်ပါမလား။အောင်ပြုဖို့လွယ်ပါမလား။လွယ်ပါဘူး။အကာလညရအခါမင်းမိထွန်းပေါ့နော်။မြောက်ကအင်္ဂလာမိဟိထမ်းပါဗောပါပါဆဲ့တော့မိထမ်းမြောက်တိုက်ငွေယူသွားမြောက်ကအင်္ဂလာမိမလင်းဘူးလားလင်းပါဗျာသူမိရောက်ရလားမရောက်ပါဗျာတောင်းကအင်္ဂလာနှီးပြန်တောင်းအင်္ဂလာယူသွားတောင်းကအင်္ဂလာမိမလင်းလားလင်းပါဗျာသူမိကရောက်ရလားမရောက်ပါဗျာ
အနောက်ကအင်္ဂလာရှိတဲ့အနောက်ကမှမီးမလင်းတာသူမီးကရော့လားမရော့ပါဘူးခင်ဗျာအရှိအင်္ဂလာရှိတဲ့အရှိမှမီးမလင်းလားသူမီးရော့လားမရော့ပါဘူးတရားလုံးကရှိဆန့်တရားလုံးမီးမလင်းလားသူမီးကရော့လားမရော့ပါဘူးရှင်းတဲ့ဒီတဲ့ကြားလားမှန်ပါဘူးနားလည်သွားပြီနော်မှန်ပါအဲ့ဒါလူတာမှန်ပါအဲ့လိုစိတ်သိပုံမကောင်းမှန်ပါခင်ဗျာအဲ့ဒါနဲ့အဲ့ဒီဘွားကသိသွားတဲ့ခါကျတော့အာနာပါယမြေသမားအနုရုဒ္ဓမင်းသားသွားဖြစ်တယ်ကြွကြားရလားမှန်ပါဗျာကြောင်းထားတဲ့အရာကြောင်းထားပြီးတိဘောကစားဒုခုကစားဂျင်းကစားစားတော့မွက်တဲ့ကအပေါင်းပေါ်တငယ်ချင်းသွားမိခင်ချင်းကစားစရာတောင်းချီလို့မလွှဲဘူးလားမှန်ပါဗျာမိခင်ကသားတောင်းတကအရှင်သိပေးဖို့လုပ်ထားတယ်နော်မှန်ပါဗျာအချိန်မြေတောင်းချင်းမြေပေးတာပေါ့မှန်ပါတနေ့တနေ့တော့အာကံဥဧတေရဝိဧတေရရောက်တော့ကဧတေရကိုဧခန္ဓာတိစားမလို့နိုင်ဘူးပေါ့သိနေလို့စားရမလို့နေဘူးပေါ့နော်မှန်ပါစားရမရှိဘူးလို့မပြောရဘူးပြောရပါဗျာစားရမရှိဘူးတယ်လို့ပြောရတယ်နော်မှန်ပါအဲ့ဒါမရှိတဲ့မှုန့်ကိုပေးလိုက်ပါလို့အတောင်းခိုင်းတာဗျာမှန်ပါဗျာမရှိတဲ့မှုန့်ကိုပေးလိုက်ပါလေအမေရဲ့လို့မပြောဘူးပြောရပါဗျာငါသားငါသားမရှိဆိုတော့ तू နားမလဲဖဲကိုမှန်ပါမရှိတာသိရမယ်တဲ့ကြားမှန်ပါအောက်ခွန်ခက်တဲ့ပေးတာဗျာမှန်ပါလမ်းကလူမင်းဖုံးကြီးနဲ့မင်းပဲနဲ့တွေကဥက္ကံဖွင့်ပြီးတော့ net ဥစ္စာထည့်ပေးလိုက်တာပေါ့မှန်ပါခေါ်ရောက်ဖွင့်ပြီးတော့စိုင်းတော့တာနော်မှန်ပါစော်စော်ကပြေးပါတော့ဗျာမရှိမုံကသားလို့ကောင်းနေတဲ့မှန်ပါမရှိမုံကသားလို့ကောင်းနေတဲ့ကြားလားစော်စော်ကထည့်ပေးပါတော့တယ်နော်မှန်ပါစီစစ်ဘုံမကောင်းလားမှန်ပါဗျာစွန်းလေးတဲ့နဲ့ကဖလောက်များကြီးရောက်တယ်လဲနော်မှန်ပါဟောကသတိရညောင်များတာအကြီးကျယ်ထူလာကွယ်နော်မှန်ပါပရိသတ်မျက်စိနဲ့ပြည့်စံသတိကြီးကတာတာပေါ့ကွာမှန်ပါဗျာနည်းတာမဟုတ်ဘူးကြားလားမှန်ပါတကယ်လူကသိလောက်နားလောက်အဖို့တန်တဲ့ဝိဇာမျက်လုံးနဲ့တဲ့ကြည့်လိုက်တခါကြရတော့ဟောအနမာယကသိအဖို့တန်တယ်မှန်ပါတတိကြီးကဗာလိကူလဲဆိုတော့ကားလားကားတစ်စီးကိုခြေနံတန်နေဆိုတော့နင်းနဲ့ကားကြီးတယ်နော်အစင်းတရာလမ်းခင်းတဲ့ကြောက်ကြည့်တယ်မတည့်ဘူးလားကြည့်ပါလမ်းမှာခင်းတဲ့ကြောက်ကြည့်တယ်နော်မှန်ပါကားပေါင်းအစင်းတရာမှန်ပါတစ်စီးကိုတန်နေဆိုတော့နင်းလာတယ်နော်မှန်ပါလမ်းခင်းနဲ့ကြောက်နေမတူဘူးလားပါဗျာအနမာယတပတ်တဲ့နဲ့အထက်လောင်းတာလက်တစ်စီးလောက်ပြည်တယ်နော်မှန်ပါမိုးကပရမယကြောင့်နဲ့မတူတော့ကွာတူပါဗျာမိုးပြကြောင့်အရင်ရှိတော့တန်ဖို့မများဘူးလားများပါဗျာတိညာတို့လည်းတန်ဖို့များတယ်နော်မှန်ပါတိလနဲ့ပြည်စုံတာကိုမှန်ပါဗျာဟိုကတိလမပြည်စုံဘူးနော်မှန်ပါလင်းခင်းကြောင့်နဲ့မတူဘူးလားတူပါဗျာအဲ့ဒါကိုခြားနာတယ်နော်မှန်ပါဒါကြောင့်တော့မတိချင်းတော့ပြည်ကျင်ရတာပေါ့ပြီးတဲ့ခါပြင်းရတယ်ပြီးလို့တကယ်ပြင်းလို့တသိကြည့်ကြလို့ပြီးပြီးပါသူမဆက်လို့အကျိုးပေးတော့လို့မကုန်တော့ပါဘူးဟာလားမကုန်နေဘူးမကုန်လောကနဲ့ဘယ်လိုကကုန်ကုန်မကုန်ဘူးကြားရလားပါပါစိစစ်ပေါ်မကောင်းလားပါပါဗျာတို့ကလေးရှိတယ်ဘယ်လိုလဲကန်ဆိုတော့ရှင်းလို့ရတယ်နော်ပါပါရှင်းလို့ရလို့ဖြက်လို့လည်းရတာပေါ့ပါပါမြတ်စွာဘုရားဝတ္တန်ညာမင်းလက်ထက်ကလှူခဲ့တဲ့အကျိုးအကျိုးပေးလို့မကုန်နိုင်ဘူးပါပါဖြည်းဖြည်းချင်းကိုလှူခဲ့တာပါပါแกဝိပဿနာဉာဏ်နဲ့ကျတော့ပြည့်မကြံလဲဘူးလားဟဲ့ပြည့်ပါဗျာပြည့်ကြံလိုက်တာကွယ်နော်ဖြည့်လို့ရတယ်ဆစ်လို့ရတယ်နော်အဲ့ဒါဝိပဿနာဉာဏ်ရမှာဆစ်ချရလေကြားလားပါပါဗျာဝိပဿနာဉာဏ်ဆိုတဲ့ခိစ္စခန္ဓာတိတ္တသစ္စာတိတ္တပြိစ္ဆာတို့ပဲကိုသိတာပေါ့ပါပါဤပဲဆက်ပါလေးပါခိစ္စမေတ္တကနာလို့မဟုတ်ဘူးလားပါပါဗျာအဲ့ဒါသိဖို့လို့လေပါပါလေ့လာရနော်ထက်တာထက်ကထက်ကထက်ကဥမာပေးရလေမှန်ပါစီစီဘုံမကောင်းလားမှန်ပါဗျာမြွာကြီးတူပါမှာနေပြီးတော့ကန့်ထိတ်ဘောကရည့်ရကြည့်လိုက်နော်မှန်ပါအင်းချေတထောင်လုံးရှိတာပေါ့မှန်ပါညို့ညုံမှိုင်းမှိုင်းပေါ့မှန်ပါမြွာကြီးမမြင်ရဘူးလားမြင်ရပါဗျာအဲ့ဒီမြွာကိုမိမိကလည်းဆင်ကြယ်နေစီးပြီးတော့မြွာချက်ကိုလမ်းညူလမ်းညာအနှက်လိုက်စားကြည့်နော်မှန်ပါရွာတွေ့မလားအိမ်တွေ့မလားအိမ်တွေ့ပါဗျာညွာတွေ့မလားလူတွေတွေ့မလားလူတွေတွေ့ပါဗျာအော်လူတွေတွေ့တယ်နော်မှန်ပါအဝေးကကြည့်တော့ရွာကြီးမြင်ရတာကွာမှန်ပါမမြင်ဘူးလားမြင်ရပါဗျာမြင်ရတယ်နော်တဲ့ရှိလိုက်ပြီးတော့ရှာကြည့်တော့ရွာတွေ့တယ်လားအိမ်တွေ့တယ်လားအိမ်တွေ့ပါဗျာညွာတွေ့တယ်လားလူတွေ့တယ်လားလူတွေ့ပါဗျာလူဟာရွာဟုတ်ကဲ့လားမဟုတ်ပါဘူးအိမ်ငါရွာဟုတ်ကဲ့လားမဟုတ်ပါဘူးခုဘူးကွယ်မှန်ပါစဉ်းစားနော်မှန်ပါအဲ့ဒါအိမ်တိမ်ကိုပြင်ထောင်အိမ်ပေါ့မှန်ပါအမိုးကတွက်မိုးမှန်ပါဂိတ်28ခေအကောင်းစားမိုးထားတာမှန်ပါအဲ့ဒီတွက်တယ်ကိုယ်ခွာလိုက်နော်မှန်ပါစုပုံထားတာပေါ့မှန်ပါတွက်တဲ့နေရင်လည်းဒီတိုင်းနေထုတ်လိုက်တာပေါ့မှန်ပါစုပုံထားပေါ့မှန်ပါ
ยี่ยกไปโอ้มีมีกับควาเล่นถามบ่เปลี่ยนทองเนี่ยควาบ่แก่นี่ควาบ่แค่แบนี่ทุเล่นถามบ่เจี้ยนี่ก็ควาเล่นถามบ่เช่นี่ก็หนุ่เล่นถามบ่ยี่มานี่ก็ควาเล่นถามบ่แก่นี่หนุ่สุบงทาเองด้วยมะล่ะติสุวาบ่เปิ้นติสุวาบ่ครับตรงน่ะเองเนี่ยนะผู้ว่าเองล่ะติสุวาบ่ติสุวาบ่ตูเหมี่ยวเมียมาละกูด้วยโหเรบครับเล่นลาจักกว่าเนาะครับแกไอ้แต่ติสุวาพยาไปแล้วเนียนนี่เนี่ยกังซ้ําจิติสุวาบ่ด้วยล่ะมาดาด้วยมาดาเรบครับมาดาปฐีบ่ครับมาเรโลติดาตุงาละกายะมั้ยกายะวนญินก็แหนเตียเนาะมาดาก็ยุคเตียเนาะแนวนบาติสุวาบ่ล่ะแหนนี่ยะแหนเยาะครับเองล่ะแหนนี่ยะแหนเยาะยัวลาแหนนี่ยอแหนนี่ยอครับแหนนี่ยอไปတွေ့တယ်ติสุวาบ่งတွေ့ได้ล่ะมาတွေ့ပါครับเองก็တွေ့ล่ะมาတွေ့ပါยัวก็တွေ့มาတွေ့ပါอาพี่รู้ไม่တွေ့มาရှိတော့ครับเอ้าล่ะยุ่งจีพูดโหล่ะเฮ้ครับยุ่งจีติสุวาบ่งรู้ซ้วยจารู้ติอ่ะไม่รู้ครับเองรู้ซ้วยจารู้ติอ่ะไม่รู้ครับยัวรู้ซ้วยจารู้ติอ่ะไม่รู้ครับซ้วยจากูไม่ရှိล่ะมาครับนี่ล่ะพ่อมากลางมาครับแกซ้วยซ้วยเลยจะอ้งโตเนาะแหนยุบไปสิดาโหยุบเตียจี้อ่ะผ่องเปียนนี่တော့ไม่ปิดอ่ะแหนเตียก็ตีพี่တော့ไม่ปิดครับครับชื่อปิดတော့มองล่ะครับแหนยุบด้วยล่ะไม่สิดาดิไม่สิดาครับอเนกษาတော့มองล่ะครับตีดาแม่ก็တော့มองล่ะครับอ๋อซวยขันแห่ล่ะไม่กล้าครับตู้สอนล้วกกิริตาไม่ชุบพูล่ะชุบครับเตียนาได้เตียทุบได้ล้วยชื่อโหชาจิเนาะครับสีติบ่มองกล้องล่ะครับขันดาตีผู้บ่ครับติสาตีผู้บ่ဘိသတ်တော့ပဲတိဖို့ဘောမှန်ပါဗျာလူရင်းချစ်ကိလေသာချုပ်ဖို့အဓိကမှန်ပါဗျာကိလေသာကကာမဝိပါကဝယ်မောဘူးလားမှန်ပါဗျာကိလေသာဝယ်ကြောင့်ကံမဝယ်ဖြစ်တာမှန်ပါဗျာကံမကြောင့်ဝိပါကဝယ်ဖြစ်တာမှန်ပါဝိညာဉ်သောသာဖတ်တာဝိရသာအကျိုးတရားဝိပါကဝတ်ခံတာနော်မှန်ပါသစ္စာဖတ်တော့ဖတ်သစ္စာဒုက္ခသစ္စာပါဗျာဒီဒုက္ခသစ္စာအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပါမှန်ပါဗျာအကျောင်းဆရာကြီးတို့ကကံမဝယ်ဘောလေလာဖို့မကောင်းပါဘူး။ကံမဘောကအလိုလိုဖြစ်တာလားအကြောင်းကြောင့်ဖြစ်တာလား။အကြောင်းကြောင့်ဖြစ်ပါဘူး။ဥပါဒနာဖြစ်ရှာကံမဘောလို့မဟုတ်ဘူးလား။ဟုတ်ပါရဲ့ဗျာ။ကိရိတဝဲကြောင့်ဖြစ်တာ။မှန်ပါဗျာ။ဒါကိရိတဝဲချုပ်ဖို့အဓိကဘော။မှန်ပါဗျာ။အဲအဲ့လိုလေလာဖို့မကောင်းလား။မှန်ပါဗျာ။ကဲအင်းကတွေ့သေးရဲ့။တွေ့ပါဘူး။တိစုဘောကတွေ့ရဲ့။တွေ့ပါဘူး။ညွာကတွေ့ရဲ့။မတွေ့ပါဘူး။ဘာဖြစ်လို့မတွေ့တာလဲ။မရှိလို့ပါ။မရှိဘူးလို့ဆွဲမှာလဲ။ဆွဲရတယ်။အဲ့တန်လွှဲရေတိတော့မပေဘူးလား။လူအဲ့ဒါလွင်းရှိတယ်နော်မှန်ပါအကြည့်ကြည့်ပြီးမယ်အဲ့ဒါသဘောပေါက်ဖို့လိုတယ်မှန်ပါပြဲလူလူတကလူစိတ်တိတိဖြုတ်ချသေးတာပေါ့မှန်ပါငါလင်းငါသားငါမရထင်ရှားရှိသေးတာငါသားလင်းတက်ငါသားမြဲမှတ်ကြမာနငါပုဂ္ဂိုလ်တက်တော့ထင်ရင်လားမှတ်ပါဒိဋ္ဌိငါလို့မဟုတ်ဘူးလားမှန်ပါဗျာသောတံပံပုဂ္ဂိုလ်တရားမကောဒိဋ္ဌိငါသာပယ်နေတာဗျာတဏ္ဍာငါပင်နေရဲ့မပင်နေပါဘူးဗျာပင်နေဖို့ကွယ်နော်မှန်ပါဗျာဝိတာခာကြောင်းအမကြီးကတည်တည်မခံလားမှန်ပါဗျာခွေနှစ်ဒီကြီးမှာတော့တာပဲနော်မှန်ပါဆဲချောင်းနေပြီတော့အိမ်ဆောင်မပြုတ်လားပြုတ်ပါဗျာတာတကြီးသမီးတည်းမီးလေးရမြစ်ရှိရှစ်ထောင်နော်တဏ္ဍာပင်နေရဲ့လားမပင်နေပါဘူးဗျာစစ်စစ်ကိုမကောင်းလားမှန်ပါလိတိငါသာပြုတ်ထားကွယ်မှန်ပါတဏ္ဍာငါကြံသေးတယ်မှန်ပါလိလာဖို့မကောင်းလားမှန်ပါဗျာသို့တော်နိဗ္ဗာန်ကိုမြည်ပြီနော်မှန်ပါဗျာညစ်လာဖို့မကောင်းဘူးမှန်ပါဗျာနိဗ္ဗာန်မြင်တာမျက်စောပြားရှိခြင်းကသူရာမှုခအတော့တမားကြီးတရားနာခြင်းနဲ့စိတ်တွေပေါ်တာပေါ့မှန်ပါဗျာအခါတည်းကဘလို့ပါတရားဝဲဖြစ်ဖြစ်တရားဝဲမတော်တရားနာခြင်းနဲ့စိတ်တွေမပေါ်ဘူးနော်မှန်ပါအဲ့ဒီနေ့မှာအတိတ်ကကြီးကျူးတဲ့စိတ်ဖို့မလိုပြီဘူးလားလိုပါဗျာပါရမီအရှင်ကကြီးကျူးပြုလာခဲ့တရားနာခြင်းနဲ့စိတ်တွေပေါ်လာခဲ့တာပေါ့မှန်ပါလူတကမြင်မှာကိုရှစ်တာနဲ့လူသူလေးပါမြင်ပုံရှုပ်ပြီးတော့နားတယ်နော်မှန်ပါခန္ဓာအကြောင်းအာနာအကြောင်းဓာတ်အကြောင်းသစ္စာအကြောင်းမျက်စွာပြားမဟုတ်ဘူးနော်မှန်ပါဗျာပထမညာတပညာနဲ့ဟောတာမှန်ပါဒုတိယတိနာပညာနဲ့ဟောတာမှန်ပါနောက်ဘာနာပညာနော်မှန်ပါပညာသုံးပါးလည်းပြီးတော့သောတာပန်တည်တော့တာမှန်ပါသူရမှုခရတဲ့နိဗ္ဗာန်နဲ့ငါဘုရားရတဲ့နိဗ္ဗာန်အတူတူလို့မဟုတ်ဘူးလားမှန်ပါဗျာကြက်ဘုရားရတယ်သူရကွန်ရတဲ့နိဗ္ဗာန်အတူတူနော်မှန်ပါแต่บลูบ่มาตาคู่บ่มาပါครับพระกูเร็งก็ฮ้อดามาပါเล่นล่ะพ่อมาก้องมาပါครับตะชั่วยันน่ะขึ้นมานิพพานเปลี่ยนแล้วก็ပြောจ๋าดากูมาပါต้อตาปันเปลี่ยนนี้ดีกว่ามา
သရကလည်းမြင်ပြီးွယ်မှန်ပါအနာကလည်းမြင်ပြီးွယ်မှန်ပါဘုရားရဲ့နာလည်းမြင်တယ်နိဗ္ဗာန်မြင်တာတူးတယ်စစ်စစ်ပုံမကောင်းရှိတဲ့လေရီရှာတော်ဘုရားကြီးဆိုပရိယပိဋိပတ်ဆွဲသွင်းတတ်တဲ့ပုဂ္ဂိုလ်နော်ကျင်းလည်းပြုတယ်နော်စာလည်းခြားတယ်နော်တရားလည်းဟောတယ်နေတာပုံမကောင်းဘလို့ဥမာအကာလညရကကုက္ကုဆောင်ကြတော့ခြောင်နာမှာနေတဲ့ပုဂ္ဂိုလ်မြင်လာမှာနေတဲ့ပုဂ္ဂိုလ်ကြီးအဲ့တဲ့ရေဆင်းထိုးရတာကိုမှန်ပါဆင်းထိုးတော့ကတောတာပတ်တိမေပုဂ္ဂိုလ်ဖို့ပုဂ္ဂိုလ်ကရေရေထဲမှာသွားချိုးတဲ့အခါမပခုံးရွှဲအောက်ကိုရေတဲ့အကုန်မြုပ်တာပေါ့မှန်ပါလေဖင်းနေအုတ်ခေါင်းကတော့ရေမထီးဘူးနော်မှန်ပါကောင်းရင်မော့ကြည့်တဲ့အခါကျေတာတဲ့ခါမမြင်ရဘူးနော်မြင်ရတယ်နော်မှန်ပါရေကပခုံးရွှဲအောက်ကိုအကုန်မြုပ်တယ်မှန်ပါတရားကံပုဂ္ဂိုလ်ရေချိုးတဲ့အခါကျတော့ခါ့ကိုရေတွေကိုမြုပ်တယ်နော်မှန်ပါကောင်းရင်မော့ကြည့်ကျေတာတဲ့ခါမမြင်ရဘူးမြင်ရပါဗျာ။အော်မြင်ရတယ်နော်။အနာကံပုဂ္ဂိုလ်ချီးမိဆောက်ကိုအကုန်လုံးမြုပ်တာပေါ့။မှန်ပါ။အပေါ်ကြတော့ကရေတွေလွတ်တယ်နော်။အပေါ်ကောင်းရင်မော့ကြည့်ကျေတာတဲ့ခါမမြင်ရဘူး။မြင်ရပါဗျာ။မြင်ရတယ်နော်။ဖះရဲ့နာကြတော့ရေကခြေဖွားအောက်မှာပေါ့။မှန်ပါ။ဒါကိလေသာတစ်ခုပဲမရှိတော့ဘူးနော်။မှန်ပါ။အဲ့လိုလေ့လာဖို့မကောင်းဘူး။မှန်ပါဗျာ။ဒါအပေါ်ကျေတာမြင့်ခါမြင်လာကြတော့ဘလူကသာလဲ။မှန်ပါဗျာ။အတူတူပဲ။အခုမြင်နေနော်ကိရိတာကျင်တာနဲ့ကုံတာနဲ့တူရဲ့လားကိရိတာပါတာနဲ့ထူတာနဲ့တူရဲ့လားအဲ့ဒါတော့ချာနာတယ်နော်အဲ့လိုစိတ်ပုံမကောင်းတော့ခန္ဓာရှိပဲရတဲ့နိဗ္ဗာန်သဥပတိတ္တနိဗ္ဗာန်ခန္ဓာအချင်းချင်းရတာကအနုပါတိတ္တနိဗ္ဗာန်လို့မဟုတ်ဘူးလားဟုတ်ပါဘူးခုကခန္ဓာရှိနေရတဲ့နိဗ္ဗာန်ကိုလိုတာဗျာအဲ့လိုစိတ်ပုံမကောင်းတော့အဲ့ဒါလွင့်အချစ်တွေကွယ်နော်အဲ့ဒီခါနဲ့ရုပ်ထုံးနဲ့တော့သုံးမြတ်တာဆိုက်သွားပြီလို့ဆိုတော့ကသေခါလေးဆက်သက်မှာအဲ့ဒါဝေဒနာဖြစ်ကွညံကြက်ပြီးလို့ကြည့်တခါကျတော့သေဝေဒနာနောက်မဆုတ်ဘူးပေါ့မှန်ပါသေဝေဒနာရဲ့ခန္ဓာစက်ကညံလှဲ့ကြည့်တခါကဲပုဂ္ဂိုလ်သက်တော်တွေ့သေးရဲ့လားမတွေ့ပါဘူးတွေ့တဲ့တရားကသူရင်းငါရင်းလားဝေဒနာဝေဒနာပါဗျာဝေဒနာပဲတွေ့တယ်နော်အဲ့လိုလေးလားဘို့မကောင်းလားမှန်ပါဗျာဝေဒနာလည်းနေတည်သောသောဝိရဆိုလိုပါအခုခံစားလဲပြည့်သွားလဲအစားထိုးလဲပြည့်သွားလဲအစားထိုးလဲပြည့်သွားလဲပေါ့အဲ့လိုလေလာဖို့မကောင်းပါဘူးခဲ့အဲ့လိုဖြစ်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 ဘာသစ္စာလဲဒုက္ခသစ္စာပါဗျာရှင်းတာတဲ့တရားလားရှင်းတယ်ရှင်းတယ်ရှင်းတယ်လို့မြင်နေတဲ့အခါမှာကိလေသာဆိုတဲ့တဏှာဖြစ်လို့ဝင်မလဲမဝင်နိုင်ပါဘူးဗျာဝင်လို့မရတော့ဘူးနော်လေလာဖို့မကောင်းလားမကောင်းပါဘူးအဲ့ဒီရှင်းတယ်ခရောခဲ့ဝင်ရင်ချုပ်ဖို့လိုတာမကောင်းပါဘူးအဲ့လိုလေအသိဉာဏ်ပြောင်းသွားတာနော်လေလာဖို့မကောင်းလားမကောင်းပါဘူးအဲ့ဒါလွင့်ချစ်တေကွမကောင်းပါဘူးပြီးမှပဲနေနေမကောင်းပါဘူးတဲ့နီးအားချင်းသိတာတရားတော့ဆန့်နေစေဦးကြီးပေါ့နော်မှန်ပါစေဦးကြီးကငပိတွေဆောင်ထားတာဟုတ်မှန်ပါငပိတွေရောက်တော့ကုံသွားပြီမှန်ပါရေးထိပ်ပြီးတော့အကုန်ရှင်းပြီးတော့တွန်ပစ်လဲနော်မှန်ပါငပိတွေရှင်းသေးရဲ့လားမရှိပါဘူးတစ်စစ်ပါမရှိတော့ဘူးနော်မှန်ပါကြဲအနှံ့ပြော့ခဲ့လားမပြော့ပါဘူးပြော့ဘူးွယ်မှန်ပါလေးလာဖို့မကောင်းမှန်ပါလူတရားတစ်ခါရှင်းကြည့်အနှံ့ပြော့ခဲ့လားမပြော့ပါဘူးနည်းနည်းပဲတက်ဒါရပစ်ရှိနော်တဲ့တရားရှိတဲ့ခါတော့ပြော့သလိုလိုမနေဘူးလားနေပါရဲ့ဗျာနေပဲမြားတော့ကငွေ့ငူကြံသေးတာမှန်ပါဗျာလေးကြီးမြောက်တော့ကတစ်စစ်ပါအနဲ့မရှိတော့ဘူးနော်မှန်ပါလေးကဖះရဲနာနဲ့မတူပြီဘူးလားတူပါရဲ့ဗျာတော့ကြီးကအနာကန်နဲ့မတူလားတူပါရဲ့ဗျာစီစီပတ်တဲ့ဒုတိယကသရကန်နဲ့တူတယ်နော်ပထမကသောတာပန်နဲ့တူတယ်မှန်ပါအဲ့လိုဥမာပြီးတော့ဟောသွားတယ်ကွကြားမှန်ပါနေလာဖို့မကောင်းလားမှန်ပါဗျာရှိတိမီစဉ်းစားကြမှန်ပါအတိတ်ပဲတနည်းအားဖြင့်ရှင်မင်းများပွဲတော်တည်တဲ့ကခွဲပေါင်းတရားနော်မှန်ပါတော်သေးတောင်းထမှာတော်ချာတောင်းသူတို့တာတဲ့တခုနဲ့တောင်းသူကြီးစားတာလည်းနေဖူးမှာပေါ့ရှိပါရဲ့ဗျာခင်းတခုစားတာကမဝဘူးလားဝပါရဲ့ခွဲပေါင်းတရားစားတာကမဝဘူးလားဝပါရဲ့ဗျာဝတာကြတော့ဘလူကတာတယ်လေမတာပါဘူးဗျာခွဲပေါင်းတရားလည်းဝတယ်နော်မှန်ပါတခုတစားတာလည်းဝတယ်နော်မတူဘူးလားပါဗျာခွေကြတော့ရှင်မြင်းကတာတာပေါ့ပါပါဗျာတော့တခွတဲ့နေတာပေါ့ပါပါဗျာဒါကပြည်ရင်ကြီးတော့လေ့လာဖို့မကောင်းဘူးလားပါပါဗျာဘက်ကန်ရှိတဲ့ကခွေပေါင်းတရားကပင်မနာပေါ့ကွာပါပါတခွတဲ့ကပြစ်လာပြန်တာပေါ့ပါပါဗျာအဲ့လိုလက်ကြည့်ဦးကွယ်စိတ်စိတ်ပေါ်မကောင်းလားလေ့လာလေ့လာပါပါစိတ်စိတ်မင်းမအဲ့ဒါသဘောပေါက်ပေါ်လို့တယ်နော်ပါပါဗျာကဲရုပ်တစ်လုံးနဲ့တလို့တုံမြတ်တန်းစိတ်ဖို့လို့တာပါပါစိတ်စိတ်မင်းမလေ့လာနော်ပါပါလေလေတို့မြတ်တို့အဖြစ်တဲ့တခါပြည့်ရင်ပြီးတော့ပြောရသေးတာပေါ့မှန်ပါဓမ္မရွက်ကိုဆက်ကြည့်တယ်နှုတ်လို့ကြိုက်ထားတာနော်မှန်ပါနှုတ်ကတော့ဓမ္မရွက်လို့ပြီးပါမလားမပြီးပါဘူးဗျာအရွက်တန်တယ်မရှိတော့ဘူးမှန်ပါအဲ့ဒါသုတ်ထားတယ်နော်မှန်ပါခီးတယ်သွားလာတကယ်ချင်းနှစ်ယောက်ပေါ့မှန်ပါ
တယောက်ကအခါကျက်တယ်မှန်ပါတယောက်ကအခါမကျက်ဘူးမှန်ပါအဲ့ဒါဟိုလူအခါမကျက်တဲ့လူအခါကျက်တဲ့လူနော်မှန်ပါနှဲ့ကြည့်တဲ့ကဟောအခါဟောမကျက်တဲ့လူကနှဲ့လို့စပြန်ထွေးပြစ်တာဒီမှာလည်းဝါဒါဒီမှာလည်းထွေးပြစ်တာဖြစ်ပြတဲ့ကောင်းလို့လားမကောင်းလို့မကောင်းတော့ပါဘူး။မကောင်းလို့။ဟိုလူကနောက်မှနှက်တာကိုအခုမှခွင်းတွေ့နေတယ်ဗျာ။မှန်ပါဗျာ။ခုမှအရသာတွေ့နေတယ်။သူကအခါကျက်တာနော်။မှန်ပါဗျာ။နေလာဖို့မကောင်းဘူး။မှန်ပါဗျာ။တမာရွေ့ဆိုတဲ့အနီနာမလူယုတ်တရားတပတ်တူမတူ။မတူပါဘူးဗျာ။မတူဘူးဆိုရင်ရှိလို့လားမရှိလို့လား။မရှိလို့ပါဗျာ။အဲ့တော့မရှိတာပြင်းငယ်လို့ဟောမဟော။ဟောပါဗျာ။မရှိပြင်းကျက်ကလူနဲ့တမာတက်တော်လို့မြတ်စွာဘုရားဟောမဟော။ဆရာတော်တမတော်ကြီးဟောမဟောဟောပါဗျာမရှိပြင်းညက်နော်မှန်ပါလူနဲ့ပြန်มาตัดตัวได้မှန်ပါရှိဘူးกว่าမှန်ပါလေးล่ะพ่อมองก่อนมาပါဗျာค้าได้ยะตาลุญุติยะตะบะตูมะตูตูပါเลยครับตูเลยเนาะมาပါค้าน่ะก็တော့ทินช้าเลยเนาะมาပါซู้ดาบานมาပါครับก้องดาบานมาပါครับแต่ซู้ก้องดาบานไม่เลยตูပါครับติติบลูลุกขึ้นมาเลยอุจิกาเวรณาเหลยมาบอดีအဲ့အထောက်အထားမပြဘူးလားခတာမရှိတဲ့ဆိုးတာပါလားမှန်ပါပါကောင်းတာပါလားမှန်ပါပါအဲ့ဒါလို့ခတဲ့ရတာမှာဆိုးကောင်းတာပါလွဲ့ရင်ဆက်တဲ့ရတာမှာကလွဲ့မလွဲ့လွဲ့ပါဗျာချိန်တဲ့ရတာမှာကလွဲ့မလွဲ့လွဲ့ပါဗျာလေ့လာနော်မှန်ပါချိုးတဲ့ရတာကလွဲ့မလွဲ့လွဲ့ပါဗျာဆင်းတဲ့ရတာမှာလွဲ့မလွဲ့လွဲ့ပါဗျာလျှံနေတဲ့ဆိုးကောင်းတာပါလွဲ့တယ်မှန်ပါလျှံနေဆိုးကောင်းတာပါလွဲ့မြင်တဲ့ချိန်မှာကသဘောကြတာမကြတာပါသေးရဲ့မှန်ပါပါအမြင်ခံကြဥစ္စာကဝေဒနာမျက်စိမှာပေါ်ပြီးမောဘူးလားဟောပါရဲ့အကျဉ်းနေမြတ်ရင်တွေ့တာတည်းချစ်လို့လားမုန်းလို့လားမုန်းလို့ပါမုန်းလို့မုန်းလို့မုန်းလို့နေမြတ်กว่าတာกว่าမှန်ပါกว่าတယ်ဆိုတော့ချစ်လို့လားမုန်းလို့မုန်းလို့ပါမုန်းလို့လေ့လာဖို့မကောင်းကောင်းပါနှစ်လသုံးလကြာသွားပြီနော်မှန်ပါပန်ဝန်းကြီးကနေပြီးတော့ပြင်ပြီးတော့ဆက်ကြရတာပေါ့မှန်ပါဆက်တဲ့အခါကျတော့အကုန်လုံးပြေတယ်သွားနေမှန်ပါဆက်ဆိုးပြေတော့ကပြင်ပြီးတော့မပေါင်းမင်ဘူးမှန်ပါတကယ်တည်းနင်အဲ့တည်းနင်များမှာမုံရပါပြန်ပေါင်းလို့ဖြစ်မဖြစ်မဖြစ်ပါဘူးဗျာမုံရမပါဘူးနော်မုံရပါပြန်ပေါင်းလို့ရပါမလားမရပါဘူးအဲ့တည်းနင်များမှာချိစားပါရင်တွေ့လို့လို့ရှိပါမလားမရှိပါဘူးချိစားမပါတယ်လဲစီစုဖို့မကောင်းလားမုံရမပါတယ်လဲထင်ရှားတယ်နော်ဘလို့ထင်ရှားတယ်လဲစီစုဖို့မကောင်းလားဥပ္ပိကဝေဒနာမျက်စိမှာပေါ်သည်ဟောမဟောဟောပါတယ်ဗျာလွဲ့နေပါကွယ်မှန်ပါဗျာသဘောကျတာမကျတာကြည့်ရအောင်မဖြစ်တာခန္ဓာမှာဖြစ်တာဟုတ်ကဲ့လားမဟုတ်ပါဘူးဘုရားတော်ဗျာနားကတရားဝန်နားဉာဏ်ကခန္ဓာလှည့်ခဏခဏသတိမပေးလားပေးပါတယ်ခန္ဓာဖြစ်ဝင်တဲ့ကဆိုးကောင်းတပါမလွယ်ဘူးလားဟုတ်ပါတယ်ချိန်ချင်းမုန်းချင်းမလွယ်လားဟုတ်ပါအဲ့လိုလေ့လာဖို့မကောင်းလားဟုတ်ပါဘူးမျက်စိနားနာလျာကိုယ်စီ၆ရခန္ဓာရဲ့သဘောသားအချာမချာသိရင်၃ရက်တောက်ကွမှန်ပါပါဗျာတဲ့ရာကတော့သာမဟုတ်ဘူးကြည့်တယ်ထွက်သေးရဲ့လားမထွက်ပါဘူးထွက်ဘူးကွနော်အဲ့လိုလေ့လာဖို့မကောင်းပါဘူး။အဲ့ဒီခန္ဓာသိတာသူတွေငါတွေကသိတာလားတမာတိမက်ကသိတာ။တမာတိမက်ကသိတာ။အဲ့ဒါတော့တမ္မာဝမတမ္မာတိတမ္မာတမာတိနော်။မှန်ပါ။သုံးလုံးချုံတော့တတိဘော။မှန်ပါဗျာ။နယ်ကိုသိတာတတိဘော။မှန်ပါ။ကဲတတိရှိတော့ပုဂ္ဂိုလ်သက်တော်တွေ့သေးရဲ့လား။မတွေ့ပါဘူး။ထေနာကလူနဲ့တမာနော်။မှန်ပါ။တွေ့တာကနယ်နဲ့ယော။မှန်ပါဗျာ။ကဲထေနာလူနဲ့တမာမထင်ဘူးလား။ရှိသေးလို့မယူလားမယူပါဗျာအဖေမိပါမွေးတဲ့မျက်စိကြည့်လူပြောက်ပါမလားမပြောက်ပါဘူးဗျာမိမယောက်ျားကြီးကပြောက်ခဲ့လားမပြောက်ပါဘူးကိုယ်ကသက်တော်ပြောက်ခဲ့လားမပြောက်ပါဘူးဝိဇာမျိုးလုံးပြက်ကြီးပြောက်ခဲ့လားမပြောက်ဘူးလေးလာဖို့မကောင်းပါဘူးသူတွေကလည်းမသိဘူးလားသိပါတယ်ဒီလိုပဲကြည့်ကြည့်မပြောက်ဘူးဝိဇာမျက်မှန်တက်ကြည့်တော့ကလူနဲ့ဇမလာအရှင်းတယ်ကိုယ်ကသက်တော်လားအရှင်းတယ်အဲ့လိုလေးလာဖို့မကောင်းအဲ့တဲ့ရှိဖို့အချာမချာတိဖို့လိုတယ်နော်။မှန်ပါ။သူတွေငါတွေထင်တာမျက်စိကမြင်တဲ့ကိစ္စတိစ္ဆာဘောလင်းနဲ့ကံဆက်ကြည့်တွေ့တယ်လို့ယူတာဗော။မှန်ပါ။လင်းလာဖို့မကောင်း။မှန်ပါ။အရှင်းကိုမြင်လင်းနဲ့ကံဆက်ကြည့်တွေ့ပါမလား။မတွေ့ပါဘူးဗျာ။အရှင်းမျက်စိနေတာဆိုင်တာ။မှန်ပါဗျာ။လင်းနဲ့ကံဆက်ကြည့်တာမာတာမတွေ့ဘူးလား။တွေ့ပါဗျာ။ပူတာမတွေ့ဘူးလား။တွေ့ပါဗျာ။ပြော့တာမတွေ့ဘူးလား။တွေ့တယ်နော်။မှန်ပါ။ကဲအဲ့တဲ့သူတွေ့တာတည်းကမျက်စိကမြင်ရပါမလား။မမြင်ရပါဘူး။မြင်တဲ့ကိစ္စလေးနဲ့ကံဆက်လို့တွေ့ရတာ။သူမာတယ်လို့ကပြောတာအတုံးတက်ဟုတ်ကဲ့လားမဟုတ်ပါဘူးအတုံးတက်ဆိုမြင်ရမှာပေါ့ကွယ်ကဲမာတဲ့သဘောကမထင်ရှားဘူးလားထင်ရှားပါအဲ့လိုလေ့လာဖို့မကောင်းလားဟုတ်ပါဘူးဟောမာသဘောမာတဲ့မာပရမတ်နော်မှန်ပါအဲ့ဒီမာတာလေးကမာတယ်လို့တကယ်သိသွားကငါပြောက်တော့တာမာပေါက်ရင်ငါပြောက်တယ်မာမပေါက်တော့ငါမပြောက်တာမှန်ပါဗျအဲ့လိုလေ့လာဖို့မကောင်းလားမှန်ပါဗျအဲ့ဒါမာတကရုပ်တရားနော်မာတဲ့သိတာကားရမယ်နန်တရားမရနော်နန်းနှစ်ပါးလူလာနိုင်နေရောနဲ့လာနိုင်နေ
မြတ်မာလာနေနေမြောင်ပဲတွေ့တယ်နော်ထင်တော့လူလို့မထင်လားနဲ့လို့မထင်လားမြတ်မာလို့မထင်လားမိမယောက်ျားလို့မထင်လားရှိတယ်လို့မယူလားပြည်တာမိမယောက်ျားလားနေနေလူနဲ့ဇမာလာနေနေရောအပြည့်လို့လူနဲ့ဇမာမတွေ့တာလေမရှိလို့ပါအပြည့်လို့မိမယောက်ျားမတွေ့တာလေမရှိဘူးလို့ယုံကြည်ဘယ်လိုဆွဲမှာလဲဆွဲကြမလို့ဘူးနော်ဘုန်းဆရာတော်ကြီးဟောတာပြင်စင်းလားနော်ယုံကြည်ကျမ်းမှာစိတ်ဖြောင်းဇောဝါနှင့်လွန်စွာအထုတ်နိုင်နေရုပ်ကိုဖြည့်ကျုံဉာဏ်ဤဤနိုင်မှန်မင်မရကြောင်းလို့မဟုတ်ဘူးလားဟုတ်ပါရဲ့ဗျာအဲယုံကြည်ဖို့လို့ဒါမှန်ပါတယ်ဆွဲကြလူသိရဲ့မလို့ပါဘူးဆွဲအောင်ကိုမရှိတာမှန်ပါတဲ့အဲ့ဒီနေရုပ်ပေါ်မှာထာနုစတင်စားပြီးတော့မှလူလို့ခေါ်နဲ့လို့ခေါ်ဇမားလို့ခေါ်ตาลูกขอตะมี้ลูกขออภีลูกขออมีลูกขอไม่ขอรู้ล่ะขอครับตะมุติติสสาขอดาเมษวาพระเป๋นครับหาดิเปรละเลสิติบ่มาก้องล่ะครับสิเดลุไม่เทินล่ะใช่ครับลูลูก็ไม่เทินล่ะใช่สิเดลุก็ไม่อยู่ล่ะอยู่ครับเอ๊ะแต่อเทนเนี่ยอยู่ซะโอเปรดาขอดาไม่เปรู้ครับเล่นล่ะบ่มาก้องล่ะครับแกลูไม่สิกูโลติรอพลุซ้วยมั้ยล่ะซ้วยจ้ะขอรอไม่ขอกูเนาะအဲ့လိုတီးပြီးတော့ခေါ်တဲ့ကတော့တိတ်ကတိတိမပြုတ်လားပြောပါဗျာခုခေါ်လဲခေါ်လဲဆွဲလဲဆွဲလဲရှိလဲယူတာဟောအဲ့လိုလိမ့်လာဖို့မကောင်းပါပါဗျာမရှိဘူးလို့ယုံကြည်ဖို့လိုတယ်နော်ပါပါဒါမရှိဘူးလို့ယုံကြည်တဲ့ကိုခေါ်တော့မခေါ်ဘူးနော်ဟုတ်ပါတယ်ဗျာဆွဲရလားဆွဲပါအဲ့ဒါလိုတာပါပါတခါလို့လို့ရှိသေးရလားဤနေရုံစူးစမ်းအထုတ်ပေါ်ပါပါအဲ့ဒီအတိဉာဏ်လေးနဲ့မြင်တိုင်းကြားတိုင်းနိဗ္ဗာန်တိုင်းတိုင်းလို့မောဘူးလားဟုတ်ပါဗျာအဲကြောင့်ရာကိပြောနိဗ္ဗာန်နဲ့တော့သူပြောနိဗ္ဗာန်နဲ့မဟုတ်ပြောနိဗ္ဗာန်နဲ့ပေါ့အဲ့လိုလေ့လာဖို့မကောင်းလားမှန်ပါဗျာနည်းရုပ်ကိုသိတာသတိနော်အနုစသီတာပညာမှန်ပါသတိပညာလို့မဟုတ်လားမှန်ပါသတိပညာမျိုးပညာချက်ကဲ့သို့အုပ်လို့မဟုတ်ဘူးလားမှန်ပါဗျာကဲအဝိဇ္ဇာကိုမချုပ်ဘူးလားချုပ်ပါဗျာအဝိဇ္ဇာမရှိတဏှာဖဲကလာမယ်လေမလာပါဘူးတဏှာမလားဥပါဒဏ်လာပါမလားမလာပါဘူးဣဒ္ဓဝဲမချုပ်လားမှန်ပါဗျာဣဒ္ဓဝဲချုပ်ကံမဝဲလာပါမလားမလာပါဘူးနောက်ခန္ဓာလာပါမလားမလာပါဘူးနိရောဓလို့မဟုတ်ဘူးလားဣညာယောင်ချုပ်စအာထုဘောမှန်ပါဗျာအဲ့ဒီအမြင်အသိနဲ့ပြေးမကဲမလှူမနဲ့တိုက်မနိဗ္ဗာန်ပြည့်စုံဘောမှန်ပါတွေ့ရရရှိသေးလားမေကဏိယောဒာမှန်ပါအဲ့ဒီကုသိုလ်နဲ့အမြတ်ပြေးငါမရဘူးလားအဲ့ဒါလူတွေကွယ်ကဲထိစေခန္ဓာကဖြစ်ဖြစ်ဗတ္တစ္စံနဲ့တိဒါကတိဒါကနောက်ခန္ဓာမလားလားသိစတော့အကွက်ဖန်နဲ့ကွက်ရှိသိကွက်ရှိပါရဲ့တဲ့ကွက်လည်းဖန်နှပါပါပါဗျာငါလေးလီဤစစ်သွဲကိုအလွဲကျမ်းပါ